မင်္ဂလာပါကံကော knowledge sharing ကနေပြီးတော့ထပ်မံပြီးတော့ကြိုဆိုလိုက်ပါတဲ့ချစ်ပရိသတ်ပေါင်းတို့ရေဒီနေ့မှာတော့သင်ရဲ့ကိုယ်ပိုင် chat GPT account တစ်ခုကိုဘယ်လိုဖန်တီးရမလဲဖွင့်ရမလဲဆိုတဲ့အပိုင်းလေးကိုပြသပေးမှာမို့အထူးပဲစိတ်လှုပ်ရှားမိပါလေရခင်ကလူပြောများနေတဲ့ AI ဆိုတာဘာလဲ chat GPT ဆိုတာကခေါ်ဆိုတဲ့ဗီဒီယိုတစ်ခုတင်ပေးတော့ကလည်းပဲနောက်ပိုင်း chat GPT account ဘယ်လိုဖွင့်ရမလဲနောက်တစ်ခါဘယ်လိုတွေအသုံးပြုရမလဲဆိုတာတွေကိုနောက်ပိုင်းမှာဆက်လက်တင်ပြပေးသွားပါမယ်ဆိုတဲ့အကြောင်းပြောခဲ့ပူပါတယ်အသုံးများနေတဲ့ဒီ chat GPT အကောင့်ကိုမဖွင့်ဘဲနဲ့တော့အသုံးပြုရမှာခက်မှာပါရခင်ကကွန်ပျူတာ version မှာပဲရပါသေးတယ်အခုကတော့ဖုန်း version ရောကွန်ပျူတာ version ရောနှမျိုးလုံးမှာအသုံးပြုလို့ရနေပါပြီအဲ့တော့ chat GPT ဟာ Open AI ကဖန်တီးထားတဲ့အောင်စရာကောင်းလာတဲ့ဘာသာစကားပုံစံတစ်ခုဖြစ်ပါတယ်အဲ့တော့ဒီအကောင့်တစ်ခုကနေအစွမ်းထက်လာတဲ့ AI ရဲ့ဆွဲဆောင်မှုရှိလာတဲ့သင်ရဲ့အရေးသားတွေ programming မှာသုံးတဲ့ coding ပညာတွေစာစီစာကုန်းကြပြားရေးသားစတဲ့သိလို့တဲ့ဗဟုသုတများကိုသိရှိနိုင်ပါတယ်အပြန်အလှန်ဖလှယ်နိုင်ပါတယ်ပြီးတော့အရန်လည်းမြန်ဆန်ပါတယ်ကြကြပါတယ်မြန်မြန်ပဲရှေ့ကိုဆက်လိုက်ကြအောင်ဗျာကွန်ပျူတာမှာဆိုရင် browser တစ်ခုတည်းကိုဝင်လိုက်ပါမယ်ဒီမှာတော့ iPhone နဲ့ပြသမှာဖြစ်တဲ့အတွက် Safari browser ထဲဝင်ပြီးတော့ Google ထဲမှာ search box ထဲကို Open AI Chat GPT login ဆိုတဲ့စာလေးရိုက်ပြီးတော့ထည့်ပြီးတော့ search bar နှိပ်လိုက်ပါမယ်ဒီခုလိုစာမျက်နှာပွင့်လာပြီဆိုရင် Open AI နဲ့အခုထောက်ပြီးတော့ဝင်လိုက်ပါမယ်အဲ့တော့နှိပ်ပြီးဝင်လိုက်ပြီးယခုလိုစာမျက်နှာပွင့်မယ်အဲ့ဒီမှာကိုယ်ပိုင် Chat GPT account အသစ်တစ်ခုဖွင့်ဖို့ sign up ကိုနှိပ်ပေးရပါမယ်ဒီ account ဖန်တီးကို sign up ကိုနှိပ်ဝင်ရမှာပါ Google account Gmail ရယ် Microsoft account ရယ်နောက်တစ်ခါ Apple ID ရယ်အဲ့ဒီဟာ၃မျိုးနဲ့ဖွင့်လို့ရပါတယ်မိမိမှာတော့ Gmail account တစ်ခုရှိသားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ Gmail account နဲ့ပဲဖွင့်လိုက်ပါမယ်အဲ့တော့ Gmail account ရိုက်ထည့်လိုက်ပါမယ် Nothing's fine here without you Some more shine till you come through Till you come back and say you Email အကွက်ထဲမှာမိမိရဲ့ Gmail ကိုရိုက်ထည့်ပြီးတော့အောက်က password အကွက်ထဲမှာတော့သက်ဆိုင်ရာ Gmail ရဲ့ password ကိုရိုက်ထည့်ပေးလိုက်ပါမယ်ပြီးရင်အောက်က continue ကိုဆက်ပြီးနှိပ်ပေးရမှာဖြစ်ပါတယ်ဆွမ်းနာ sign up လုပ်ထားတဲ့ Gmail ထဲကို Open AI ကနေပြီးတော့verification လို့ကိုစာပို့မှာဖြစ်ပါတယ်ဒါကြောင့် Gmail ကိုဝင်ပြီးအခုလို Open AI စာတွေ့ပါလိမ့်မယ်အဲဒီကိုနှိပ်ဝင်လိုက်ပါစာပွင့်လာရင် verify email address ဆိုတဲ့နေရာလေးနှိပ်ပြီးတော့ browser မှာလည်းပဲကျွန်တော် Chrome browser ကိုရေးပြီး open လုပ်လိုက်ပါမယ်အခုလိုစာမျက်နှာတစ်ခါထပ်ပြီးပွင့်လာပါမယ်အဲ့တော့ဒီမှာကျွန်တော်ဖြည့်ရပါမယ်အဲ့တော့ဒီမှာသူနာမည်တွေ first name last name တွေပေါ့နော်ဒီမှာကျွန်တော် Kantkaw အရှိကို Kant နောက်က Kaw ပြီးလို့ရှင်အောက်မှာ Kantkaw ပေါ့နော်အဲ့လိုကျွန်တော်စာရိုက်လိုက်ပါမယ်ပြီးလို့ရှင်အောက်တစ်ခွက်မှာတော့သူကမွေးနေ့တက်ကလေးဖြည့်ခိုင်းပါတယ်အဲ့တော့မိမိမွေးနေ့ကိုလည်းပဲဖြည့်ပေးပြီးရင် continue ကိုနှိပ်ပေးလိုက်ရပါမယ် continue ကိုနှိပ်ပြီးရတယ်ဖုန်းနံပါတ်ကို verify လုပ်ဖို့တောင်းပါလိမ့်မယ်အဲ့တော့မိမိတို့သက်ဆိုင်ရာနိုင်ငံရဲ့မိမိတို့ကင်ဆောင်ထားတဲ့ဖုန်းနံပါတ်ကိုဒီမှာထည့်ပေးရမှာဖြစ်ပါတယ်အဲ့ဒါထည့်ပေးပြီးရင် send code ဆိုတဲ့နှိပ်ပေးရပါလိမ့်မယ်အဲ့တော့အဲ့ဖုန်းနံပါတ်ထည့်ပေးရတဲ့အဲ့ဖုန်းနံပါတ်ကိုသူ verify လုပ်ပါတယ်အဲ့အတွက်ကိုသူကယခုလိုကျွန်တော်ကိုပဟေလီတစ်ခုသူကစပြီးလောက်ခိုင်းမှာဖြစ်ပါတယ်အဲ့တော့မိမိဒီမှာသူခိုင်းတဲ့အတိုင်းလုပ်ပေးလို့လိုပါတယ်ကိုယ့်ရဲ့အကောင့်ကိုကာကွယ်ဖို့ရလောက်ခိုင်းပေးတာဖြစ်ပါတယ် start puzzle ဆိုတဲ့နေရာကိုနှိပ်ပေးပါအခုလိုအယုတ်ပေါ်လာရင်အဲ့ဒီအယုတ်ကိုလက်နှစ်ချောင်းညွန်ပြတဲ့အရာဘက်ကိုရအောင်အယုတ်ရဲ့ဥကောင်းကိုလှည့်ပေးရမှာဖြစ်ပါတယ်ဘေးကပေးထားတဲ့မြားကိုနှိပ်ပြီးတော့အဲ့ဒီလားရတူတဲ့ direction ယူပေးရမှာမှန်သွားရင်တော့တစ်ခုပြီးသွားပါပြီနောက်တစ်ခုလည်းဒီဖပြုတ်ရုပ်ကိုလည်းပဲကျွန်တော်လက်ညှိုးလက်ချောင်းပေါ့နော်လားရတူတဲ့ဘက်ကိုမြားသုံးပြီးတော့နှိပ်ပေးပါတူရင် submit လုပ်ပေးလိုက်ပါနောက်တတိယအယုတ်ကိုလည်းပဲဒီလိုပဲဖပြုတ်ရုပ်ကိုလည်းပဲလားရတူလက်ညှိုးညွှန်ရဘက်ကိုမြားနဲ့ချိန်ပြီးတော့ပြီး submit လုပ်ပါဒါဆို3ခုလုံးအောင်မြင်သွားပါပြီ verification အောင်မြင်သွားပါပြီမိမိတို့ဖုန်းနံပါတ်နဲ့ SMS text message ဖုန်းထဲဝင်လာပါလိမ့်မယ်ဆိုလို့ရှိရင်တော့ verification ကုတ်နံပါတ်ပို့ပေးလိုက်ပါအဲဒီကုတ်နံပါတ်ကိုမိမိတို့ဒီမှာပေါ်လာတဲ့ enter code ဆိုတဲ့အကွက်ထဲမှာဒီကဏ္ဍ6လုံးရိုက်ထည့်ပေးရမှာဖြစ်ပါတယ်
ဒီကနန်း6လုံးကုတ်နံပါတ်ကိုရိုက်ထည့်ပေးလိုက်တာနဲ့ Open AI platform ရဲ့စာမျက်နှာယခုလိုပွင့်လာမှာဖြစ်ပါတယ် I'm stuck in limbo, nothing works in my head. I'm moving so slow, shadows lurk all around. In my sorrow, can't focus, I'm distracted. And I don't PicsArt tutorial ဆိုတဲ့အကွက်ထဲကိုနှိပ်ဝင်လိုက်ခုလိုစာမျက်နှာပေါ်လာပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့က chat.openai.com ဆိုတဲ့နေရာလေးကိုနှိပ်ပြီးဝင်လိုက်ရင်ဖြင့်ကျွန်တော်တို့ chat GPT ရဲ့ login လုပ်ရတဲ့စာမျက်နှာယခုလိုပွင့်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Sona က sign up လုပ်ထားတဲ့နေရာမှာ sign up လုပ်ထားတဲ့ Gmail နဲ့ကျွန်တော်တို့ဒီမှာ login လုပ်ရပါမယ်အဲ့တော့ login မှာကျွန်တော် Sona က Gmail နဲ့ password ကိုရိုက်ပြီးထည့်ပြီးတော့ကျွန်တော် continue ကိုနှိပ်လိုက်ရင်ဖြင့် chat GPT ရဲ့စာမျက်နှာယခုလိုပွင့်လာပြီဖြစ်ပါတယ်ဒါကတော့ chat GPT ရဲ့စာရိုက်စာမြင်လို့ရတဲ့ main စာမျက်နှာပဲဖြစ်ပါတယ်အဲ့တော့အောက်ကအနီရောင်ဒီတောင်ကွက်လေးကကျွန်တော်စာထည့်ရိုက်ပြီးတော့မေးရမယ်အကွက်လေးပဲဖြစ်ပါတယ်ဒီထဲမှာမိမိသိရှိလိုတာအားလုံးကိုရိုက်မေးရမှာဖြစ်ပါတယ်ဥပမာအဖြစ်ကျွန်တော် what's about today weather ယနေ့ရာသီဥတုအခြေအနေသိကြပါလဲဆိုပြီးတော့ကျွန်တော်ရိုက်မေးပါတယ်အဲ့တော့သူတောင်းပန်ပါတယ်သူကဒီ weather နဲ့ပတ်သက်ပြီး update မဖြစ်ဘူးပေါ့နော်လောလောဆယ်ပုံမကောင်းမွန်တဲ့ website ဒီ weather website မှာသွားပြီးတော့ကြည့်စေချင်ပါတယ်ဆိုပြီးတော့ဖြေပါတယ် Now who is the president of USA ပေါ့နော်ကျွန်တော်အမေရိကန်နိုင်ငံရဲ့သမ္မတဘယ်သူပါလဲဆိုပြီးတော့ခုနှစ်မထည့်ပဲကျွန်တော်ရိုက်မိပါတယ်ဆိုတော့သူ့ရဲ့မှတ်တမ်းများအရ2021ခုနှစ်မှတ်တမ်းများအရဆိုရင်တော့လောလောဆယ်သမ္မတဟာဂျိုးဘိုင်ဒန်ဖြစ်ပါတယ်ဆိုပြီးတော့ဖြေကြားပေးထားပါတယ်နောက်တစ်ခုကကျွန်တော် Where is the Black Sea ပေါ့နော်ကျွန်တော်တို့ပင်လယ်နက်ဟာဘယ်မှာရှိပါလဲဆိုပြီးတော့ကျွန်တော်မေးထားတယ်မှာသူကသူ့ရဲ့ပတ်ဝန်းကျင်6နိုင်ငံနဲ့ဒီနေရာလေးကိုယခုလိုဖြေကြားပေးထားပါတယ်ဟုတ်ကဲ့ပါယခုဗီဒီယိုလေးကတော့မိမိတို့ရဲ့ဖုန်းနဲ့ကွန်ပျူတာများမှာကိုယ်ပိုင် Chat GPT အကောင့်တစ်ခုကိုဘယ်လိုဖွင့်ရမလဲဘယ်လိုဖန်တီးရမလဲဆိုတဲ့အကြောင်းအရာများကိုရှင်းလင်းတင်ပြပေးတဲ့ဗီဒီယိုတစ်ခုဖြစ်ပါတယ်အဲ့တော့နောက်ပိုင်းမှာလည်းပဲ Chat GPT နဲ့ပတ်သက်ပြီးတော့အသုံးပြုပုံပြုနည်းလေးတွေကိုအလင်းသင့်လို့တင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးကြပါဦးနောက်တစ်ခါKantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေသစ်များအနေနဲ့လည်းပဲ channel ကို subscribe လုပ်ပြီးတော့အားပေးကြပါ bell ခေါင်းလုံးလေးလည်းတီးပေးကြပါအဲ့တော့နောက်ထပ်လာမယ့်ဗီဒီယိုများကိုလည်းဇက်တက်ကြည့်ရှုခံစားနိုင်မှာဖြစ်ပါတယ်အဲ့တော့မိမိတို့ရဲ့ဗီဒီယိုကိုယခုလိုအစအဆုံးအားပေးတဲ့အတွက်အထူးလည်းကျေးဇူးတင်ပါတယ်နောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကို bye bye